ားလုံးမင်္ဂလာပါကျွန်တော်တို့ရခိုင်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကိုနရင်စရာသတင်းဌာနကတောင်းစားပြည်နေဆိုပါကျွန်တော်မယူကျော်ပါမဟာမရမဏိဖရောက်ကိုရွှေခေါ်ပြီးရနောက်ရွှေစားလို့မကဲဖို့ဒေသခံတို့ကတောင်းဆိုနေတဲ့ကြာကဂေါ်ဘကအဖွေကနေရွှေကဲခွန်ထဲလို့ပြလိုက်ပါတယ်ရခိုင်မှာပဲရောင်နိုင်ငံသားစီစရီကေပရာစာခုကေတီကိုနိုင်ငံတကာဆောမိန်စမာကာတီနဲ့အစားထိုးဖို့စီစဉ်နေပါတယ်မောင်တော်မျိုးနေထဲကပေါင်လီရော်တီမှာကောလာလာတတော်မာဒီဂရောင်ပိုလီယိုကာကွယ်စီတိုက်စော်တီအဆောင်မပရီဖိုင်နေရပါတယ်တမိုင်ဝမဟာမရမနီဖရာမှာရွှေခေါ်ပြီးရနောက်ဂေါ်ဘကအဖွေကရွှေစားလို့ကဲခွန်ပြလိုက်စော်ကိုဝေဖန်မှုတီထွက်နေပါတယ်မဟာမရမဏိဆောင်းထူတော်ခန္ဓာကိုယ်ထာကရွှေတိကိုဘိခရရဲ့ဘဲကစားလို့ခေါ်ယူခါစော်ဖရိုက်ပြီးကေဒေရာပိုင်ထိမှာခေါ်လို့ဘိခရပြေဖိုက်ပါရယ်ရွှေခေါ်ပြီးရနောက်ဖရမှာရွှေကဲခွန်ကိုပုံမှန်အတိုင်းခွန်ပြူလိုက်ပြေလို့ဂောဘကအဖွေဥက္ကဋ္ဌဦးညိုသာလာကပြောပါရယ်မုံလာရှေ့မူလာတာပြားစီဖို့ဆိုစိုးရင်ရရတော့ဆောင်းထူတော်ကိုရွှေကဲခွန်ထဲလို့ခေါ်မပြူစော်လို့လေဒေသခံရောကတောင်းဆိုနေရဂရထေကဂောဘကအဖွေကအခုပိုင်ရွှေကဲခွန်ပြူလိုက်စော်လေးဖိုက်ပါရယ်အခုပိုင်ခွန်ပြူလိုက်တဲ့တော့ဂောဘကအဖွဲ့ကိုဒေသခံရိုးကဝေဖန်မုန်းကလေးရှိနေပါတယ်။နေချောင်းနဲ့ပဲ့သက်လို့ဂောဘကဥက္ကဋ္ဌဦးညိုသာလာကရွှေမကဲချွန်ရီလူတီရှိရပိုင်ရွှေကဲချွန်ရီလူတီလေးရှိရတော့အခုပိုင်ကဲခွန်ပြူလိုက်စော်လို့ပြောပါရယ်။စောတုတော်ကိုရွှေစားလို့ကဲခွန်မပြီးဖို့ကြောက်တော့ဒေသခံရိုးကလာဖို့ရပိုင်ထက်မှာစင်တာပရာတောင်းဆိုလာဖို့လေးစီစဉ်နေခဲ့ပါရယ်။မဟာမရမဏိစောတုတော်ကိုအနိုင်နိုင်အလားလားကရွှေကဲလာခဲ့လို့ဆောင်းတုတော်ရေရုံဆောင်းတဲ့ပြားစီယိုယွန်းလာပြေဖိုက်တဲ့တော့ရွှေခွာပြီးဖို့ကိုဒေသခံတို့ကတောင်းဆိုခါခဲ့စော်ဖိုက်ပါရယ်ဆောင်းတုတော်တစ်ခုလုံးကိုရွှေခွာပြီးရနောက်မသဲဆောင်ရာတိရဲရွှေပိတ်သာတစီကျော်ခေါ်ယူရရှိခါပြီးကေယွန်းရွှေတီကိုဇာစားလို့ဖို့ဆိုစော်ကိုမကရာခွန်ဆွေနှွေဆုံဖဲလာခဲ့ဖို့လို့လဲဂောဘကအဖွေကပြောပါရယ်ရခိုင်ပြည်သူတို့ကိုင်ဆောင်အသုံးပြုနေတဲ့ပဲရောင်နိုင်ငံသားစီစရီကေပရာစာခုကေတီနေရာမှာနိုင်ငံတကာဆောမိန်စမာကာတီနဲ့အစားထိုးဖို့စီစဉ်နေပါရယ်။ရောက်ပိုင်အစားထိုးနိုင်ဖို့ရှီဘရီဆင်းသဲမုံတီကိုလူဝမုံကရီကရနဲ့ပြည်သူအောင်အဝစီဌာနကစိုက်တွေဘူးစီတောင်နဲ့မောင်တော်နေစေဒေသတို့မှာအခုလချင်းမှာပြုလုပ်နေစော်ဖိုက်ပါရယ်။ရောက်ပိုင်ရှီဘရီဆင်းသဲဆော်မှာအသားစီချိုင်းနိုင်အထာတီကိုတော့ပြုလုပ်နေစော်ဖိုက်ပါရယ်။မြန်မာနိုင်ငံမှာစာခုကေတီကိုသုံးစော်ကနေနိုင်ငံတကာဆောမိန်ပရိုက်စီရှင်လို့အခုပိုင်အစားထိုးဖို့စီစဉ်ရသောလို့သိရပါတယ်။အခုပိုင်စီစဉ်စော်ကိုရခိုင်ပရီသူရောကလက်ခံကရုဆိုနေခဲ့ပါတယ်။ဒီကေတီကိုရခိုင်ပရီနေပါဝန်မြန်မာတနိုင်ငံလုံးမှာပြုလုပ်လာဖို့စော်ဖိုက်ပြီးကေတီကို2020ခုနှစ်လောက်မှာရာဘရီသဲထုတ်ပြလာဖို့လို့လဲလူဝမုံကရီကရနဲ့ပရီသူအောင်အာဦးစီးဌာနကပြောထားပါတယ်။မောင်တော်မျိုးနေကပေါင်ကလေးရော်တီမှာကောလာဟာလာသတော်မာတီဂရောင်ပိုလီယိုကာကွယ်စီတိုက်စော်တီအဆောင်မပရေဖိုင်နေရတယ်လို့မြို့နေဆရာဝန်ကြီးကပြောပါရယ်။နော်ဝန်ထမ်းတဲ့ကျေးမောင်ဦးဆောင်ပြီးကျွန်တော်တို့ပိုလီယိုကာဆေးဘူးလို့ဆိုတိုက်နေကြပါရယ်။ကာကွယ်စီလုံးကလုံးနေကြပါရယ်။တော်တော်လေးတော့ထင်တယ်လို့မောင်မြင်ဘူးနော်။ဘာကြောင့်ဆိုကျွန်တော်ဤဓမ္မသားမှာချီးရဲ့လူမကြောင့်ပေါ့ကျွန်တော်တို့ကအခက်အခဲမျိုးတွေကြားရပါရယ်။ဟိုတော်များများ RC တော်များများမှာလည်းတော့ကျမဝန်ထမ်းတွေကသက်ဆိုင်အတွက်ဘင်္ဂလီရော်တို့တော့ပြီးလုံးတယ်ဒါမဲ့သူတို့ကလက်မခံဘူးဖြစ်နေပါတယ်မလားမြန်မာနိုင်ငံအရောက်ကအရောက်ကမောင်တော်မျိုးနေထေကကြေရတီမှာပိုလီယိုကာကွယ်ဆေးတိုက်ကျွေးရေးလုပ်ငန်းစီမံချက်ကိုပုံမှန်အတိုင်းဆောင်ရုံးနေဆိုဖိုက်ပါရယ်ယေကလေးအခုနောက်ပိုင်းယွန်ဒီတာကဘင်္ဂလီကြေရတီမှာပိုလီယိုကာကွယ်ဆေးတိုက်ကျွေးကအရှိတီတည်ဆုံရဲဆိုပြီးနောက်တတော်မှားတီထုံလွန်ထတ်ဆိုကြောင်းအခုပိုင်အခါတွေးနေရဆိုလေဖိုက်ပါရယ်ကျွန်တော်တို့ဒီဇင်ဘာလထက်မှာကျွန်တော်တို့ဓမ္မန္တာ RC မှာကလေးတယောက်ကဝင်ပြောင်းချောင်းနဲ့ဆုံးခဲ့ပါတယ်။အဲ့ဒီကလေးတွေကကျွန်တော်တို့ရဲ့ပိုလီယိုစစ်တိုက်တဲ့ဇင်းထင်မှာမပါပါဘူး။ဒါပေမဲ့တိုက်ဆန်ကျတော့ကျွန်တော်တို့ကအဲ့ဒီဒေသခံတွေကရောပြီးတော့ဘုံမမှန်တဲ့တင်းထွန်းပြီးတော့ပိုလီယိုကစစ်တိုက်လို့တည်တယ်ဆိုတော့တင်းထွန်းတော့ကျွန်တော်တို့ကစစ်တရတာခဲတွေရှိပါတယ်။တတော်မာတီနဲ့ကောလာဟာလာတီဂရောင်းပိုလီယိုကာကွယ်ဆေးတိုက်ကျရဖို့စူရတီကိုစီထိုးစီတိုက်ဖို့မလာဆိုပိုင်းအိမ်တိုင်းရာတော့စီလာတိုက်တဲ့ကြက်မရဲဝင်ထင်းတီကိုလေအတွေးမခင်ပဲအရှိတီကိုဟောထားခဲ့ပါတယ်ကျွန်တော်တို့မောင်လို့ဒေတာဟာဟိုနေစက်ဒေတာဖြစ်ခဲ့တဲ့ကြောင်းကျွန်တော်တို့လုပ်ငန်းတွေမှာဒီလူထွားလေတော့နားလုံးမှုချီပြီးတော့တွေ့ကြတက်ဆန်တဲ့အန်ဂျိုကိုစီတော်အန်တဘာဆူတဲ့နော်ပူပေါ်ပါဝင်ဆောင်ရမကျွန်တော်တို့ဒီလုံးကတွေအောင်ပုံရဖြစ်တော့ကျွန်တော်ထပ်ပြီးတော့ဖြည့်ဆက်ပြောလိုပါတယ်ဘိခရဲ့ရာပိုင်ကလည်းဘူးတိတောင်မလို့နေကြောင်းတောင်ဘင်္ဂလီကြည့်ရမှာ
polio kakwisi tight a car, a group and no sense or tea, locari lule, jamare went hentiga provare, general now kayamba. Mondo crima, grandpa taka mundi prikabri now, yondi dama shiri war around with puirundi, but if they need a crane tidon rounding a barre, the ground will go now kayanga proper tabare. Mondo karan prike, booty down runiso, rakain pini tima war a miasun toshira did at the cool prikare. Sign down, tombaza, sare. The Tatiga Watigo, Puerum Tiga Wayubrigue, Booty Dom Lunine, Mondo de Tata Kulongo, a Diga Taberna, Ramshani Sole Pipare Yegale, Brickari Night, Ottawa Laga, Mondo Karima Pipua Curry, a Grandpa Taikamu Pising Tiga, Booty Dom Luniga, War Round Way Longago, Sojo Tarasi Cabare Yulajiga, Longa Relabame, Longa Renzova. ဒါပဲဆိုလေကွာကောစီစစ်စစ်တောင်းနေမှာတစီတလားနေတစီပဲရပုံစံပါနေ။အကွာရောင်းဇဝတ်တို့မှာလုံးမေဘီကွာဝရောဆောင်ဖိုင်းပါရ။ဒီတက်ကထွက်ရှိတဲ့ဝါတီကိုဒေသတော်အပရောင်တဖာဘင်္ဂလားဒေ့ရှ်နိုင်ငံကိုလေနေဆက်ကုန်သွယ်ရေးစခန်းကနေတဆောင်းနိုင်စင်တန်ပေါ်ရောင်းနေရလေလို့ပြောပါရ။ဒီကလေးလာရှိမှာလေလုံငယ်အဆောင်မပြေမှုတိရှိလာတဲ့အတွက် ဘင်္ဂလားဒေ့ရှ်ဘက်ကိုလေတန်ပိုးရဆိုအခါခေးပြင်းနေရလေလို့ဝါလုံငယ်ဆောင်တီကပြောပါရယ်ဘင်္ဂလားကိုပို့ရနေဆက်ကုန်သွယ်ရလေကျွန်တော်တို့ကပြဿနာဖိုက်တီကပေါ့တောက်လျှောက်နေပြီးပိတ်တာကျွန်တော်ဒီဇင်ဘာလကုန်ဇန်နဝါရီလဆယ်လောက်မှနေပြီးကျွန်တော်စားပြီးခဲ့နေဆက်ကုန်သွယ်ရစားလို့ဖို့ရယ်ညကဝါကပို့ထားတဲ့ဝါတီကနေပြီးအားလုံးနေပြီးပြသလိုက်ခဲ့မဘင်္ဂလားတော့ကရောင်းလိုက်ခ
ये वो टाका पाउजी जो मछी बा वो आगे वो चुनाव का खनाई जो है तरह जो है यहाँ वो भूलू पर मुझे भी ये पर चाजी हमने लाज रुपए मिले होते ये पर वो निरापानी बाय भी का नगा भी चुनाव वो तो लोगों ने सुन लो का तरह से ना आशी बाय बुध का पाउजी ये वो बुध जो सेके मन वहाँ वो तरह को देह तफाउने रो ये भूलू मछी पाला वो लोगे छोटी अनी ने लोगे लुकाई फोटो असुरा बमा अखुन अखा पीतों रसोटी शिविर पाई वाला तोरे लुटी पोंमे वा ख्वे नाइ फो अटवा कोले फीताटी क्रुटों पिथारा रे लुले प्रोवारे जनो वरो कोंगदीदी मा जोगे ओ वारा बोदो निबीगे जनो साइन लो तावजा रो वा वालो दी लुटी को कुबी ngo पिथा जोरी निबे तया व नारा तोवा सोबा या वियां फीताटी याले अखा रो मा जो तया व निबे तया व तोवा लो सोबे लुवा सेगा लो सी कोंगदीदी गा निमा या तैं लेगा खावा लो निबे उले मा नाइना बा एमा अक्रेन फामू मक्रा मक्रा फ्राई पुआ निरे माउंडो ख्राइंटी मा दीसा अखिनी तीनी ईशन कमारा सुवा निरे वा लोंगे अखिनी ले पोंमे अटाई फ्राई ला नाइबो फ्राई बारे तनो नाउखाई आउबा रोखाबे ने तेनवे ख्राइंटी मा अयों खागा नामेग्री ठ्वे पाउखा रे सारी सरागरी शिबारे अगु सोगे सरागरी रो सीसोंगला सो नाइपाउ ऑनले लाउ शिबाबे एगले तेनवे मरोगा सारी सरादीगा सरागरी रो ई गोंचेजू गो अगुडाटी अमेरा नि दोमा लेग्रांग गो को नाउखाई आउगा प्रोपरा थाबारे सारे सरा रोई गोंचेजू गो तली तजाने गों प्रू डेटे लुटी अफ्राई तेंदुई मृग सारे सरा टी गो तेमे के माफु मथोंबा जाकोंले सोलोशिगे तेंदुई मृग डोरावडी मृग ताई रेकोका अमृताजे प्राहिता सा तांदाई चोंवों थिमा तेंदुई मृग थाका सा शाइतु टी गा क्विलेन लाबे फ्राइडे सारे सरा टी गो गों प्रू मेटेन ताई शीटी साइतु गों प्रू थासो गो तुया लोबा तेंदुई ख्राइंथी गा क्विलेन लाबे फ्राइडे ताइजो प्रीब्रू सारे सरा कुयाओ ई नामे ने सारी सरारोई एथुपेटी को रीथो साइट उठा सोले फाइ पारे ओयो वांडवे मा टाइजो बीबी सबे लोग मा ठेंशा चोजा गे रे कोम्यो को गोंबी खा रे वांडवे दादी को ओयो म्यो सदे रखा लूंगे दी अटु युवो डुए गों युवो डुए ओयो इचो सारे दी को साइट उभी रो မှတ်တမ်းတင်ဂုံပုထွားစွာဖိုက်ပါတယ်အနုပညာရောင်ပလောင်းလို့နာမည်ပြထားတဲ့ဒီနေရာရှိမှာပါမောက်ခါရှုပ်ဥကြောင်သခွန်ဘတ်တော်လာစီပုံတာကတော်နဲ့တမိတ်မောင်လွဲ့ကောင်ဒေါ်ရာဝတီအဆောင်ကဝိတာရာဆင်းလွန်ဆင်တွေ့မောင်ရွှေရတောင်ကုန်းနဲ့ဂီတဆာဆူအောင်ကျော်ထွန်းစရစ်တခိုက်တခါကထောင်ပေါ်ကြော်ကြခါကတိစရစ်စရာတီအကောင်ကိုရီထိုးစိုက်ထူထားစွာကြောက်ကြတယ်စိုက်ထူထားတာကိုကျွန်တော်ကင်မ
နဲ့အနေနဲ့လည်းဒါခွန်ကြီးဇာရဲတခု
kuilin labi fight deh rakhain pini thika akra sari surati gule metan sai tu gong pru shangile akha khiti shini relo ten dwe mu ne sabi ne sa nizong committee ga probare tashi ne tha ma ga do tuong tyo kaung ne ma ya nai ma bu sia ro main twa dilo sia ro apa win sabi atai wain ga ni bi do sabi wadana shin ya ni bi do ngwe a lu a ne pan bo ku nyi me so yin do tnaw do naw ne naw ne tin ma chin nai ma တဲ့ ndwe mruga sare sara ti ga re rakhain pine lunga kuilen la be phait de sare sara ti gung pru mhet tai ti go dinara she ma suzu sisi ne a metara pruzu site tu tha chong re center shin ni ga ba re tno naw khain aw ma aku bai khri la ra ti ma mait sui tange shon ti ba won main da zu ro ne pyo pwe za khri la chong re so ge ko lo nei khai a sa u phong ta khu ti shi re jwen shi de jwen go la raw le be bo dai twen chong ma re ဒီကျွဲစော် site မလို့တောင်ဖားနှစ်မိုင်လောက်အကွာမှာရှိစောပါဒီကျွဲစော်ဘင်္ဂလားပွန်လီဝထိမှာတည်ရှိစော်ခိုက်တဲ့တော့ site တွေမလို့ကနေဗုဒ္ဓငှားပရိကေလာနိုင်ပါတယ်ကျွဲကိုရောက်စော်နဲ့ကျောက်ဆောင်တီဂရမှာပျော်ပျော်ပါပါရှာပရုစားတောင်းနိုင်ပါတယ်ရေကလေးတဘာဝပဲဝန်းကျင်ကိုထိမ့်သိမ့်ရအနေနဲ့ပလတ်စတစ်တီပိုင်မဆွိနိုင်ရဆွဲပိုက်ပစ္စည်းတွေကိုနေနေရာမှာမထားခါသောလို့လဲလာရောက်လေပဲတေလူဒီကပြောပါရယ်နေနေရာကိုလာရောက်လေပဲတေလူဒီထိမှာငါဖဲဝါသနာပါရီလူဒီတော်ဆိုကလေးငါတီမြှားပြိကေရလာရီပွန်လီငါတီကိုလဲလဲဆက်ဆက်ရှာပရုစားတောင်းနိုင်ပါသေးတယ်ဒီကျွဲမှာအမရွန်တရာ30 site ပြည်ရှိရဲ main paradise home တစ်ခုလေးရှိပါတယ် site တွေအဝန် relief fungator pride အင်္ဂလိပ်အစိုးရက1644ခုနိုင်မှာစာလို့တိဆောက်ခပြိကေ1950ခရောက်ခုနိုင်အထိအဆုံးပြုခရဲလို့တမိုင်းမဲတန်ဒီမှာဖော်ပြထားပါတယ်ဒီကျွဲထမှာ main paradise နဲ့တူအဆောင်ဝင်ထဲတိနေခါရဲအဆောက်အဦပြားတချို့လေးရှိနေပါသေးတယ်ကိုလိုနေခိုင်းလာတာဒီကိုလေးလာရှင်ရီလူတီနဲ့ပွန်လေလီကိုရှူဆိုင်ပြိကေအပန်းဖရီရှင်ရီလူတီအတော့ဒီနေရာရှိစောစိတ်ဝင်စားစရာကောင်းတဲ့နေရာရှိတခု pride လို့ပြောချင်ပါတယ်ဒီတစ်ပတ်နေရင်းစရာတရုံးဌာနကတွန်စာခရဲရခိုင်အစီအစဉ်ဒီမှာပုံပြီးဆုံးပါပဲဒီအစီအစဉ်ကိုအပက်စင်တလုံးကနေနေမော်တာခနိုင်နာရီ65မိနစ်နဲ့ညစာ9နာရီ45မိနစ်မှာပုံမှန်ထုတ်လွှင့်ပြနေပါရယ်စောင်းမြောက်ခရစ်ရှုအားပြီးခဲ့တဲ့မိဘပြည်သူညီကိုမောင်နှမတို့အားလုံးကိုကျေးဇူးအများကြီးတောင်းပါရယ်နောက်တစ်ပတ်ဒီနေ့ဒီပိုင်းချိန်မှလေးပြန်လို့ဆုံတွေ့ခဲ့ပါမယ်